ပြမေးစင်းစရာနေဒါရိုက်ထုတ်လို့တင်ဆက်ပေးနေရဖြစ်ပါတယ်ရှင်အခုဆိုတော့ခုနခဏခဏပြောနေကြတယ်လူပြန်ရှင်ရောက်ပါပြီအဲ့တော့ပရိသတ်တွေသိချင်တဲ့မျိုးအတွက်စဉ်းစားထားပြီးပါဆိုတော့ခေတ္တပြမေးတော့ကနေအရင်ဆုံးဆက်စုမှာဖြစ်ပါတယ်ရှင်အခုမြင်လာပါမြင်လာပါမြင်လာပါနန်းနဲ့နေမကောင်းဖြစ်နေတယ်လို့ပြောတယ်ရာသီဥတုရောက်ပါနော်အဲ့လိုမျိုးဒီနန်းနဲ့နေမကောင်းကြတဲ့အရောက်လာပြီတော့လည်းတကယ်ကျေးဇူးတင်ပါတယ်ဟုတ်တယ်ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်အဲ့တော့ဟိုမိခွန်းနေရာတော့မနေ့က post တင်လိုက်တဲ့အချိန်မှာမိသားအများကြီးပဲပေါ့နော်ဒါပေမဲ့အနုပညာရှင်တွေနဲ့ပတ်သက်လို့ပရိသတ်တွေဘက်ကဘာအရင်ဆုံးသိချင်လဲဆိုရင်မိသားစုနဲ့ပတ်သက်တာလေးပေါ့နော်ဟိုကိုယ့်ရဲ့အကြောင်းလေးအရင်ဆုံးမိတ်ဆက်ပေးပါအောင်နော်မိသားစုအော်မိသားစုနဲ့သိချင်တာတော့ကျွန်တော်ကမိသားစု5ယောက်ရှိပါတယ်အဖေရဲ့အမေရဲ့ကျွန်တော်ရဲ့ကျွန်တော်အမတယောက်ရှိရဲ့ပြီးတော့ကျွန်တော်အဖွားရဲ့ပေါ့နော်အဖွားတော့မရှိတော့ပါဘူးခုလိုလိုဆိုတော့အဖေရဲ့အမေရဲ့ကျွန်တော်အမရဲ့ပြီးကျွန်တော်တူလေးရဲ့ကျွန်တော်မလို့မိသားစုပေါ့နော်အဲ့တဲတူတူလေးရဲ့ကျွန်တော်တူတူနေပါလားဟုတ်ကဲ့ပြောပြရရင်အဲ့ဆိုမိသားစုအားလုံးတစုတစီရဲ့ရှိရပါတော့နော်လောလောဆယ်ဟုတ်ကဲ့ပါဒီတော့ဟိုပရိသတ်တရားပေါ့နော်လူငယ်ပရိသတ်တရားအထူးသဖြင့်အခုချိန်မှာဆိုပို့ပြီးတော့အားပေးကြတယ်ပြီးတော့ဒီပရိသတ်တရားဟိုသိကျင်တာကိုယ်အားပေးတဲ့အမှုပညာရှင်ဆိုလို့ရှိရင်ဘယ်ချိန်လောက်ဟာတချင်းဆဆိုတာလဲဒီအမှုပညာလောကဘယ်ချိန်ဟာဆောင်ဝင်တာလဲဒါမျိုးလေးတွေလည်းသိကျင်ကြတယ်ဆိုတော့ဒီကြားနဲ့လည်းသိကျင်ပါတယ်အလူမီနီယံလောကစာဝင်တာတော့2008ခုနှစ်လောက်ကပေါ့နော်2008 2009ပေါ့နော်အဲ့ဒီရွယ်လောက်မှာစပြီးတော့ဒီအနက်ပေါင်းမှာစပြီးလှုပ်ရှားပြတယ်အဲတချင်းတွေတွင်းပြတယ်တကယ်တတိယ2010ခုနှစ်လောက်ကျတော့မှအတွဲခွေတွေပိုင်းမှာစပြီးတော့တချင်းတွေပိုင်းစပါပြတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒါဟိုတော့စူးစမ်းရရဲဆိုတာပြုံးလို့ဒါလူငယ်တွေနဲ့လည်းပို့ပြီးတော့လဲဒါဟိုဘယ်လိုများနားလဲအနိုင်တာပေါ့နော်အဲ့တော့ဒါကတော့ဘယ်ချိန်တော့ကနေပြီးတော့စာပြီးစူးစမ်းခဲ့တာမျိုးတကယ် G5 ရဲ့ဆိုပြီးတော့ပြိတ္တရှိကိုရောက်လာတဲ့အချိန်မှာဟိုတချို့ကြတော့လဲအဲ့ချိန်မှာတချင်းနေစလာဝုန်းတိုင်းဆိုပြီးတော့ရုတ်တရက်ပေါ့နော်ဒီလိုမျိုးထင်တာမျိုးလည်းရှိတတ်တာအဲ့တော့ဟိုထပ်ပြီးတော့လဲပြိတ္တတွေကလည်းအများကြီးပဲဆိုတော့တချင်းခွေတွေကိုလည်းထပ်ထပ်ပြီးတော့ညှော်လင့်နေသေးတယ်အဲ့တော့ဒီလိုမျိုး series နဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ဘာကြီးလှုပ်ထားသေးတယ်ဒီလက်တလောပေါ့အမှုပြန်လှုပ်ရှားမှုတွေလည်းသိချင်ပါတယ်ဟုတ်ပါလေတော့အခုကကျွန်တော်ဒုတိယခွေပြင်ဆင်နေရပါတော့ပထမခွေဂျင်ရဲ့ music video ကလည်းဒီဒုတိယခွေပြီးသွားရင်ထွက်မယ်ဒုတိယခွေနဲ့ပထမခွေတချင်းတွေပေါင်းပြီး music video ရိုက်ကူးဖို့အတွက်စီစဉ်နေရအခုတော့ကျွန်တော်ဒုတိယခွေထွက်တယ်ဒုတိယခွေထွက်ပြီးရတယ်ကျွန်တော်ဒီပရိသတ်တွေကျွန်တော်ခုစီစဉ်နေလုံးစူးစမ်းနေလုံးပဲပရိသတ်တွေမမျော်လင့်တဲ့အရာတခုကျွန်တော်စီစဉ်နေတာရှိတယ်ဂျိုးတော့မပြောချင်သေးဘူးပါတော့ surprise surprise ရောများရနော် music video ဆိုလည်းအရင်ကသဘောကျတော့ကောင်းတာဟာနဲ့ကိကိနဲ့အရန်သေးဆောင်ကောင်းလားဟုတ်ကဲ့ thank you ပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ကိုကိုရိုင်းအနေနဲ့ပေါ့နော်ဒီတချင်းတွေကိုစပြီးတော့ဖန်တီးဖို့အတွက်ကိုကိုဘွားတစ်ယောက်မှာဘယ်ရွယ်တဲ့ကစပြီးတော့ဒီဂီတာနဲ့ပတ်သက်တဲ့ဝမ်းစာရှိခဲ့လဲပေါ့ငငယ်တော့ကိုကိုတနေ့မှာဒါမျိုးစိုးပြစ်မယ်လို့တေချာမှတ်ထားရမျိုးလားဒါမှမဟုတ်ရင်ဟိုကိုတဖြည်းဖြည်းသွားရင်းနဲ့ဖြစ်လာရမျိုးလားပေါ့ဒီအတွက်ကြိုးပမ်းခဲ့တဲ့အမှတ်တရလေးလည်းသိချင်ပါတယ်အော်ငငယ်တော့ငငယ်တော့6တန်း5တန်း6တန်းလောက်ကတော့အိမ်မှာအဲ့လိုအဖေတချင်းနေဆိုရင်တော့ like ဆိုဦးရဲ့ဒါပေမဲ့ဒီလိုမျိုးရတချင်းနေတော့မဟုတ်ဘူးအဖေရှင်းအဖေတချင်းနေဖေး line နေအဖေ line တွေ like ဆိုဦးဒါပေမဲ့ကိုကတော့ကို၈တန်း၉တန်းနှစ်လောက်ကြာတော့မှဒီ music ကိုစယူရပါတော့စယူရတန်းထဲမှာတချင်းနေရေးရတငယ်ချင်းနေ900လောက်နဲ့စုပြီး B flap တာဆိုပြီးတော့အဖွဲလေးဖွဲရအဲသူတို့လည်းလှုပ်နေလှုပ်တယ်အဲအဲ့လိုပဲရှောက်သွားအဲ့လိုပေါင်းဆောင်ပဲနောက်ဆုံးအဖွဲ꿰ရွာတယ်အဲသူတို့အစဉ်ပြေတဲ့ပေါ်မှာသူတို့ရက်တည်ကြတယ်ကျွန်တော်ကတယောက်တည်းကြံခဲ့အဲ့တချင်းနေစားလို့တော့အခုလောက်ကြီးလေအခုကအောင်မြင်တဲ့ဆိုတော့တယောက်ဖြစ်အောင်လုပ်မယ်ဆိုရင်ရီမန်းချက်ကမှုံမှုံလေးပဲရှိသေးတယ်လုံလာရင်ထဲမှာကျွန်တော်လူလန်းစားရီဖြည်းဖြည်းဟုတ်တယ်တက်တူဒုတိယနှစ်လောက်မှာကျတော့မရွေးလို့မရတော့ဘူးဒီဘက်လမ်းအဲ့လိုမျိုးကိုယ်စိတ်ကိုပိုင်းဖြတ်ပြီးတော့ဒီတစ်ခုပဲစောင့်ချပြီးလုပ်ဖြစ်လိုက်တယ်အဲ့ကြတော့ဒီလိုရီမန်းချက်မျိုးဖြစ်သွားပြီပေါ့နော်ဟုတ်ကဲ့တဖြည်းဖြည်းနဲ့ပဲပုံပေါ်လာပါဘောနော်ဒါကတည်းကဒီ rap အစောအနေနဲ့ပေါ့နော်ခုနကလည်းပြောရဲဟိုမြွေရွာတကယ်အခွေဒီပိုင်းထွက်ပြီးတော့ဒီ online ပေါ်မှာတချင်းတွေအကြီးကျယ်ပေါက်တဲ့အခါမှာအော်ဒါပေါ်လာပြီပေါ့နော်ဒီအရင်မိုက်တဲ့စာသားတွေအဲ့လိုမျိုးသဘောကျကြခုနကဒီဖက်ပြောတော့ကလည်းဟို underground အချိန်ဆိုတာပေါ့နော်တော်တော်များ rapper တွေပြောနေပြောထားရှိရဲဒီ underground အချိန်မှာဘယ်လိုလုပ်ခဲ့ရတာအဲ့ချိန်ကတော့ဘယ်လိုဒီဟိုတိုးစားခဲ့ရတာပေါ့နော်ဆိုအဲ့ချိန်လုံးကရောဟိုဘယ်လိုအမှတ်တရတွေရှိခဲ့လဲကိုအခုချိန်နဲ့ဆိုလို့ရှိရင်ဘယ်လိုကြွားချမှုရှိသွားပြီလဲပေါ့အခုပဲခေတ် underground လောကတော့ကျွန်တော်တို့တိတ်ပြီးတော့တည်တည်ဝင်ရရင်တော့မလိလာပြဘူးကျွန်တော်တို့ခေတ်တော့ underground မှာတော့ကျွန်တော်တို့တချင်းတွေတွဲလောက်ကြရတယ်ပြီးရင်ကျွန်တော်တို့တိုးတက်ရတိုးတက်ကြအောင်နေတိုင်းရှာနေတိုင်းရှာဆိုကျွန်တော်တို့အတွဲကွေတွေအဲ့လိုဆိုဘုံဘုံနတ်တိုင်းကတွဲကွေတွေရန်စီစဉ်တယ်အဲ့အတွဲကွေမှာကျွန်တော်တို့ချင်းတွေပြကြတယ်ပြီးတော့ကျွန်တော်တကယ်အောင်မြင်ခြင်းလေကျွန်တော်စိတ်မှာကျွန်တော်တရားတွေအနေကောင်းကကျွန်တော်အရင်အောင်မြင်ခြင်းပဲပြီးတော့ကျွန်တော်အဲ့လိုပါတီပေါ့နော် day club တွေမှာလုပ်တဲ့ show တွေမှာသွားဆိုရအဲ့လိုစိတ်မရှိဘူးမြေခလေကောင်းပါပဲလူရအလုံးဝိုင်းအဲ့မှာ freestyle ပွဲတွေလုပ်ကြတယ်အဲ့မှာပြောပါရင်အများဆုံးလာကြအဲ့မှာတချို့
မှဘာရှိလဲဆိုကျွန်တော်တို့ခင်တော့ဆိုလို့ရှိရင်စတေရှိုကြီးကိုမပြောနဲ့တော့စတေရှိုကတော့တက်ဖို့အရန်ဝေးလို့နဲ့ရှိုးမှာပုတ်ပါနေရဘယ်သူမှလည်းမသိဘူးအဲ့ပုတ်ပါဘူးတဲ့ဘာလို့ရမှလည်းဘယ်သူမှမသိကြဘူးကျွန်တော်အနေနဲ့နဲ့မှာတော့အဲ့ flare လေးမှနာမည်ပါရင်တို့ပြောနေတယ်ဟုတ်အဲသူ့ဝေး flare လေးမှာအကျိုးကြောင့်လည်းပတ်စံပေးရတဲ့ flare မှာနာမည်ပါဖို့အတွက်သူတို့ရဲ့ရှိုးဝဲလက်မှတ်ကိုရောင်းမရအဆောင်90ရောင်းမရင်တချင်းသုံးဖို့ဆိုရမယ်လို့ပါအဲ့လိုမျိုးကျွန်တော်တို့ကကြာတက်ကတူတွေမှာသူတို့ flare ကိုလိုက်ဝေပေးရကျွန်တော်တို့ကိုယ်တိုင်ဆိုရကိုယ်တိုင်ကအဲ့လိုမျိုးဘလောက်ဝေပေးဘလောက်လုပ်ပေး organizer နဲ့တိမရမယ်ပါတီလုပ်တဲ့ organizer နဲ့တိမရမယ်အဲ့လိုခေတ်ခေတ်ရရှိရကျွန်တော်တို့ကအဲ့လိုမျိုးဖြတ်တန်းရတာပေါ့နော်ဒီလိုမျိုးဆို download ဆွဲရ site တစ်ခုကနေပြီးတော့အချင်းချင်းတွေ့အဲ့လို free ရမဲ့ site တွေပဲမေးရအဲ့လိုမျိုးတိလုံးနဲ့ download ဆွဲတယ် download ပြင်နေဆို show တော့ကြာထပ်နေရကျွန်တော်ကဒီတိလုံးနဲ့ပဲတခြားတော့အကြောင်းအရာတစ်ခုဆိုသွားအမလည်းအဲ့ဒီလုံးနေပဲဟုတ်တယ်ဆိုရလေမှာကျွန်တော်တစ်အမကြီးတော့ဟုတ်ကဲ့ပါဟိုတော်တော်လေးကိုဖြတ်တန်းခဲ့ရတဲ့အချိန်တွေကနော်ဒါပြောရမယ်ဆိုရင်ပြည်သက်တွေအနေနဲ့အများကြီးကတော့မတိခဲ့ရတဲ့အချိန်တွေမှာဒီလိုမျိုးတွေဖြတ်တန်းခဲ့ရတာပေါ့အဲ့တော့အခုဆိုလို့ရှိရင်လည်းဒါတပုတ်ဆိုတပုတ်အရန်ပေါက်သွားအရန်ဟိုပေါက်လာဟို music video တင်ထားရဲ့ဒါခုနကကိစ္စတဲ့ချင်းဆိုလို့ရှိရင်တက်ဟိုဟာတယောက်တည်းတက်ချင်းတယ်နော်ဟိုအဲ့တချင်းကျတော့ဘယ်လိုမျိုးရေးပြစ်သွားရလဲဆိုတော့ဟိုတယောက်ဆောင်လာအရန်ပေါက်ပါနေပြီးတော့ပုံစံကတော်တော်ကြီးကွဲထွက်နေတယ်ပြန်နာမည်ကလည်းတော်တော်ကျန်တယ်ဟုတ်တယ်ပြီးတော့ဝေဖန်မှုတွေကအရန်များဝေမှုတွေဆိုတာဟိုဘက်ဒီဘက်ပေါ့နော်ဝေမှုတွေမျိုးမျိုးရှိတယ်ဆိုတော့အနုပညာလို့ခံစားပြီးတော့အရန်ကိုသဘောကျပြီးတော့အားလေအားပေးပါတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးဖန်တီးပြစ်ခဲ့တာလဲအားလေးကိုလည်းသိချင်ပါတယ်တော်ပဲတက်ချင်နေရတော့ကျွန်တော်ခံစားချက်မဟုတ်ပါဘူးကျွန်တော်ညီတယောက်ရဲ့ခံစားချက်ပါအော်အဲ့မှာအဆင်ပြေသွားတယ်အဲ့လိုပဲပြောရတာပေါ့အဲ့လိုပဲဖက်ရညီလေးနာမည်ကတကယ်ပါကျွန်တော်ညီလေးနာမည်ကကျွန်တော်အိမ်မှာကဘောကားလို့ခေါ်တာတော့အဲတာပြီညီလေးပေါ်ရိုင်းနော်ဟုတ်တယ်နာမည်ပြလိုက်တော့အဲသူနဲ့သူကောင်းသူနဲ့ပေါ့နော်အဲသူနဲ့သူကောင်းပါလေအကြောင်းပါလေခံစားချက်တကယ်ပေါ့အဲ့လိုသူခံစားချက်လည်းမဟုတ်ဘူးအော်အဲ့လိုလည်းမဟုတ်ဘူးခေါင်းဆောင်ရန်ကြီးရဲ့တယောက်ယောက်လို့ပြောလို့မရှိဘူးအဲသူနဲ့သူကောင်းပါလေအကြီးစားပဲထားပါတော့အာနောက်တယောက်ကသူ့ကောင်မလေးလာကြိုက်တာ။အော်ကျွန်တော်ရေးတာနောက်တယောက်ကရေးတာ။အော်ဟုတ်ကဲ့ရေးရရေးဆက်တယ်နောက်တယောက်ကရေးတယ်ပါ။အချင်းချင်းအမျိုးချင်းချင်းသစ္စာပေါက်တာ။ဒါမဲ့တည်တည်ချာချာလေးကိုခံစားချက်ထည့်ပြီးတော့ရေးပေးထားတဲ့ပုံပေါက်ပါတယ်။ဟုတ်ကဲ့ခနုပညာရှင်တော့ခံစားတာပေါ့လေ။အဲ့လိုတချင်းချင်းရေးတဲ့ခါတိုင်းမှာပေါ့နော်။ဟိုတော်တော်များဆိုလို့ရှိရင်ပြောလိပြောထားရှိတဲ့စကားလုံးချင်းမှာကုံချမ်းချာရဲကုံချမ်းချာရဲဆိုပြီးတော့ပြောချာရဲတချင်းရေးဖို့ပေါ့နော်။ပြီးတော့ဟို rap နဲ့ဒီလိုထားထားပါကုံချမ်းချာကုံချမ်းဖို့ rap စာသားရဲဆိုတာလေဒီလိုမျိုးဟိုလေစလုံးเนี่ยอันใหญ่ๆๆๆไอ้ตัวโกตะคู่ๆกูมาจ้างเงินชื่อมาเลยดาม่าสะลงเนี่ยจวยๆว่าถั่วไหนมาโอ้สอไอ้ลูกเมื่อสะลงนี่แหละจวยว่าพวกไอ้ลูกမျိုးโหติ้งตะคู่โตနိုင်หมดด้วยจ้ะรอบลูမျိုးกูแบกหาโหเล่นล่ะแหละปอนเนาะไอ้ลูกမျိုးมิวสิคไปเนี่ยปะตะยนี่ล่ะไอ้สะลงไปเนี่ยปะตะยไอ้ลูกမျိုးนี่ตีจินน่ะหอมิวสิคไปอ่ะอย่างน้องว่าเงินๆเลยอ่ะไอ้ลูกမျိုးดีฮิปฮอปติ้งออกมาชื่อดีอินสตรูเมนต์เนี่ยมิวสิคอ่ะปอนเนาะมิวสิคสไตล์นี่โหငငယ်တော့တချိန်လုံးလေးလာဘူးလေးလေးလာခဲ့ Fruity Loop လည်းကျွန်တော်ကိုယ်တိုင်တီးရဲ့ကျွန်တော်တချင်းဒီအမုန်းကောင်ညီစဲများတို့တိတ်မြောင်ကာကျိုးတို့တခြားတချင်းတော်တော်များများအများကြီးပဲကျွန်တော်ကိုယ်တိုင်တီးတာလေးပဲနဲ့ကောင်းပါတော့လေတီးတီးလုံးနဲ့တီးမှုရယ်ပေါ့နော်အဲ့တော့ West Coast ဆိုရင် West Coast ပြီးကိုပဲတနေ့အောင်လုံးနားတော့ပြီးနောက်တစ်နေ့ကျရင်နောက်တစ်ခုနားတော့အဲ့လိုကိုယ့်ဘာသာကိုယ်ပဲတင်ယူပါတော့နားမလဲလေသူများစီကမေးပေါ့နော်အဲ့လိုမျိုးရှိအဲ့ဒါတော့ခုနအမပြောတဲ့ Music Style ပိုင်းပေါ့နော်ဒီတချင်းစာသားပိုင်းကြတော့အဲတချင်းရေးတာလည်းနှစ်နဲ့လည်းဆိုင်တယ်ထင်ပါတယ်နှစ်လည်းနည်းနည်းကြာနေပြီပြီးတော့အဲ့လိုဟိုဆောက်ဒီပိုင်းလည်းဖတ်တယ်အဲစကလုံးလည်းဒီဘက်ခစ်ပါတယ်ခစ်စားတယ်ပေါ့နော်အဲ့ဒါကိုလည်းလိုက်စင်းစားပါတော့နော်အဲမတူတာလေးကိုလိုက်စင်းစားပါဟုတ်ကဲ့အသက်ဘယ်လောက်တည်ဖြစ်လဲသိချင်ပြီအသက်က16နှစ်ပါအတိတ်ပဲရှိရနည်းနည်းမှပြည်မှာထင်တယ်နော်16နှစ်ကိုအဲ့ဆိုအမားချင်းဆက်တော့ဒီလိုမပြည့်ဘူးဆိုတာအဲ့ဆိုကိုယ်ထက်တစ်နှစ်ပန်းငယ်တာပေါ့နော်မောင်လေးပေါ့ဒါပေမဲ့အားလုံးကငယ်ငယ်ကြည့်ရတူလက်ကလေးလေးဖြစ်တာအဲ့ဟိုဟွာ online မှာ short film လေးထွက်ထားတယ်တွေ့ရဆိုတော့လေဟိုရုပ်ရှင်နဲ့ပတ်သက်လို့ရောပေါ့နော်ကို့အနေနဲ့ဟိုဘယ်လိုမျိုးရှိလဲပေါ့တချို့ကျတော့ဟိုတချင်းလေးဆိုတဲ့နောက်ပြီးတော့တခြားပါရမီတစ်ခုလည်းပါတယ်တေးဥဆောင်တာလေးလည်းရှိရပေါ့ဆိုတော့ဟိုမှာလည်းပဲတေးဥဆောင်တာရောတွေ့ခဲ့ရတယ်လေတွေ့ခဲ့ရဆိုအဲ့ရုပ်ရှင်ဘက်ကိုရောသွားဖို့ပေါ့နော်ဘယ်လိုမျိုးကို့အနေနဲ့ရည်မှန်းထားလဲပေါ့အဲ့ဟာအဲ့အခုဒုတိယခွေလုံနေတဲ့ကာလဆိုတော့ဖြေရအခန့်နေရ။အဒုတိယခွေလုံနေတဲ့ကာလဆိုတော့ဒုတိယခွေကြီးကအရန်ပြီးဖို့အရန်ကြီးကြီးနေ။ကျွန်တော်ပြိတ္တတယ်လည်းချိန်ရန်ပေးနေရတဲ့ချင်း။အဲသူတို့လည်းတချင်းတင်တာဆိုတော့နားထောင်ပေါ့။ကျွန်တော်အားကြီးလုံနေရတဲ့ကာလဖြစ်နေတယ်။ဒီကြားထဲမှာတော့အဲ့လိုမျိုးလာပြောတာရှိတယ်။အဲ့လိုမျိုးဇလန်းရရဖို့ရေ။ရုပ်ရှင်ရိုက်ဖို့ရေပြောတာကြာရှိတယ်။ဒါမှကျွန်တော်ဘာလို့မှမထိမကင်နေလဲ။ဘာလို့မှလည်းအတီးမှမစိနေဘူး။ဘာမှမပေးရတယ်။ကျွန်တော်စဉ်းစားရတယ်ပေါ့နော်။စိတ်ကူးရဖြစ်ဖို့စဉ်းစားရပါလေ။ဟုတ်ကဲ့ပါအဲ့တော့ဆုံးမှာဒီဘက်ကိုရောက်ပြီဆိုရင်တရားရတဲ့ချင်းတွေပြောတော့အဲ့မှာဆိုလို့ရှိရင်လေဟိုတရုတ်ဆောင်ထားတာဆိုလို့ရှိရင်လေဒါကိုယ်တိုင်တရုတ်ဆောင်သွားပြီဘ
ဘယ်လိုမျိုးအကြောင်းများပေါ့နော်ဘယ်လိုအကြောင်းတိုက်ဆိုင်လို့ကိုယ်ရင်ပြုဆောင်သွားဖြစ်တာလဲအဲနောက်တစ်ခုကကျတော့အဲဒီပေါ်မှာလဲပြိသက်တွေအားပေးမှုတွေအများကြီးရတယ်ပေါ့နော်ချက်ချင်းဟိုတကယ်ဆိုလို့စံချိန်တင်ပေါ့နော် like တွေ share တွေ comment တွေတို့နှုတ်နေရအများများတော့ရဆိုတော့အဲ့ပေါ်မှာဟိုပြိသက်တွေအတွက်ပေါ့နော် PT စကားလေးလဲကြားချင်ပါသေးရဲ့ရှင့်အာကျွန်တော်ဝမ်းသာပါဟိုပါလေတချင်းစားလို့တော့အဲ့လိုမျိုးကိုယ်ရင်ပြုဆောင်မလားသူများနဲ့ပြုဆောင်မလားပေါ့နော်အဲ့တော့ဝေဝဲတော့ကျွန်တော်ရဲ့ driver ကိုယ်ဝင်လေးတစ်ခါအဲ့လိုမျိုးမင်းမဲ့လို့ပေါ့နော်ဟုတ်ဥကြသူတို့ပါဦးနဲ့feedback တွေပါနေတော့လည်းမင်းကောင်းတာပဲမင်းမဲ့လို့ပေါ့ဒါပေမဲ့နည်းနည်းတော့ပြန်မှန်းမယ်ခက်ခဲရပေါ့နော်ဟောပါတော့ကျွန်တော်ကတော့တော့အရင်ခက်ခဲရပြကျွန်တော်ကမူဂျိုဆင်းတော့ပဲရှိရတေးဆောင်တော့ဒါပေမဲ့တော်တော်ကြီးတော့တော်တော်ကြရဲဟုတ်အဲ့လိုသူကတော့ကြိုးစားပါတော့ကျွန်တော်လည်းလှုပ်ချမယ်ဆိုပြီးတော့အားချပြကြဖန်တီးရလည်းကျွန်တော်တည်တည်ချာလည်းပြန်မှန်းကြအရင်လည်းစီစီဆက်လှုပ်ကြထွက်လာတော့အဲ့လိုမျိုးပြိတ္တတွေအကုန်လုံးအရင်ကြိုက်နေတတ်ကြရဲအပေါ်မှာကျွန်တော်တရားထဲနေမဟုတ်တော့အားလုံးကြိုးစားဖို့ပါအားလုံးဟိုးဟိုမီးတို့မှန်တို့ကလည်းစပြီးရကျွန်တော်တရုတ်ဆောင်နေပြီအားလုံးအကျိုးစားမှုပဲအားလုံးပြောကြမယ်လို့ကျွန်တော်ယုံကြည်ပါတယ်နောက်လေအဲ့လိုမျိုးကျွန်တော်ပေါင်းပြီးတော့ပြိတ္တတက်လုပ်ချင်ပါတယ်တကယ်တက်ချင်နေရကျွန်တော်တရုတ်တဲကြောင့်မို့လို့အဲ့လိုကြီးဖြစ်တော့ရမို့ပါဘူးဗျာဟုတ်ကဲ့ပါဒီတော့ပြိတက်တရားပေါ့နော်ကိုရီခေတ္တပြုမယ်ရရပဲမင်းနေရဆိုပြီးတော့ပေါ့နော်ဟိုကြည်နေတဲ့ဒါ defense fan နေစိတ်ဆိုးနေတာပဲပါမယ်ဆာနောက်ထပ်တစ်ခါ break တွေမှာပြီးတော့ phone call တွေလည်းပါတယ်အဲပြိတက်တွေတော်တော်များမှာပါ phone တွေဆက်ကြမှာပါတော့သိကျင်တဲ့အကြောင်းအရာလေးလည်းဆူထားပေးပါအာနောက်ဆုံး break ဆိုလို့ရှိရင်ပြီးတော့နောက် Facebook comment တွေဆိုလို့ရှိရင်လည်းမနေကြရကြည်တော်တော်လေးကိုများနေပါပဲအဲ့တော့ကိုလည်းအချိန်လေးတော့ယူရပါဦးမယ်နော်ဟုတ်ကဲ့ပါကဲဒါဆိုလို့ရှိရင်တော့ဖြည့်ပြောတဲ့အတိုင်းမဲ့ဆုံးလို့ရဲ့အလှလေးတော့ပြီးသွားပါပြီပေါ့နော်သိကျင်တာလေးတော့ကြံမင်းမဲ့တော်လိုက်ပါပြီဒီနေ့မှာရက်လိုက်ပါတိတ်လိုက်ပါတိတ်လိုက်ပါအဲ့နောက်ထပ် break ကြလို့ရှိရင်ပရိသတ်တွေကိုလည်းတိုင်းဖုန်းခေါ်ဆိုပြီးတော့သိချင်တာလေးတွေကိုမေးမြန်းလို့ရမယ့်အစီအစဉ်ဖြစ်ပါတယ်အခုတော့ခေတ်သစ်ပြုံးအစီအစဉ်ခဏလေးရနာဝင်ပြပါရှင်ခေတ်သစ်ပြုံး